လူတယောက်ကိုချစ်မိပြီဆိုရင်ပေးဆက်တဲ့ချစ်နဲ့စတင်ကစက်ချစ်ဖို့ကြိုးစားနေသူဘာမဆိုကောင်းကောင်းခံနေတော့ငါဟာစိတ်ပေါ်နေပြီပေါ့နည်းနည်းတွေ့မှချစ်ကတဲ့တစ်ဖက်ပြန်နှုတ်ထားခွင့်ရခဲ့တော့လူတွေဝိုင်းပြောနေကြစကားတွေကိုငါမသိလိုက်တဲ့လိုနေခဲ့တော့တစ်ခါအတွေ့ထဲမှာတော့မင်းကိုပေါ့အပိုင်ရဖို့သာမျောလင်းရောငါလည်းလျှော့ဖို့သင်မဖြစ်သေးတော့ဒီနှလုံးသားလေးမင်းကြောင့်ထပ်ပြီးနာချင်ရမလဲတည်တယ်မပိုင်ဆိုင်ရမလဲတည်တယ်